speak about vital signs. ဒီညနေအလွန်အရေးကြီးတဲ့လက္ခဏာများကိုကျွန်မဝင်ငှချင်ပါတယ် Now, these signs are vital to know about because they tell us, are we alive? Are we dead? တော့ဒီလက္ခဏာတွေကကျွန်တော်တို့ဒီအသက်ရှင်သလားကျွန်တော်တို့ဒီသေနေသလားဆိုတဲ့လက္ခဏာအလွန်အရေးကြီးတဲ့လက္ခဏာဖြစ်ပါတယ် If I am alive, am I well or am I sick? ကျွန်တော်အသက်ရှင်လို့ရှိရင်ကျန်းမာရဲ့လားကြန့်ခိုင်ရဲ့လားကိုမေးဖို့လိုပါတယ် If I am sick, is it a little bit sick or am I seriously sick? နေမကောင်းရင်လည်းနည်းနည်းပဲနေမကောင်းလားသို့မဟုတ်လွန်လွန်ချွတ်ချွတ်ပေါ့ဖျားနာနေသလား So the first one is a thermometer. We take our temperature. အဲ့တော့ပထမဦးဆုံးကသမမီတာပေါ့အပူချိန်တိုင်းကရိယာပေါ့နော် We need to take the temperature of a sick person 4 times a day. ယနေ့ဖျားနာတဲ့လူတစ်ယောက်ရဲ့အပူချိန်ကိုတစ်နေ့၄ချိန်တိုင်းရပါတယ် And we always need to write down the results that we find. အဲ့တော့ကျွန်တော်တို့တိုင်းလို့ရတဲ့အပူချိန်တွေကိုလည်းရေးချထားရမည်ဖြစ်ပါတယ် If we write it down, we know that next time we can read, oh, the temperature has gone up, the temperature is the same. အဲ့တော့ကျွန်တော်တို့ပထမအချိန်ရေးတိုင်းတဲ့အခါမှာဖတ်ထားမယ်နောက်တစ်ချိန်တိုင်းတဲ့အခါအပူချိန်တက်သွားသလားသို့မဟုတ်အပူချိန်အတူတူပဲလားဆိုတာကျွန်တော်တို့ကသိရတယ် By watching what the numbers are doing, we can understand if the person is getting more and more sick or if they are starting to get well. အဲ့တော့အပူချိန်ကိုတိုင်းခြင်းအပြင်ဒီလူနာဟာပို့ပြီးတော့ဖျားနာသွားသလားပို့ပြီးတော့တက်တာသွားသလားဆိုတာအဲ့တိုင်းတဲ့အပူချိန်ပေါ်မှာကျွန်တော်တို့သိရပါတယ် Now, we bought these thermometers in Yangon. ဒီအပူချိန်တိုင်းကရိယာပေါ့သမမီတာကိုရန်ကုန်မှာဝယ်ပါတယ် They're very good because they tell us the temperature in Celsius and in Fahrenheit. ဘာကြောင့်လဲဆိုရင်ဒီအပူချိန်တိုင်းကရိယာဟာဒီ Celsius ဆိုတဲ့ဒီတိုင်းတာတဲ့ unit နဲ့ဒီ centigrade ဆိုတဲ့ unit နှစ်ခုစလုံးကိုပေါ်ပြထားတဲ့ကြောင့်အလုံးပဲကောင်းပါတယ် In Myanmar, you use the Celsius degrees reading. အဲ့တော့မြန်မာပြည်မှာတော့ I'm sorry, the Fahrenheit. Yes. မြန်မာပြည်မှာတော့ Fahrenheit ကိုကျွန်တော်တို့ကအဲ့ဒီ Fahrenheit unit ကိုကျွန်တော်အသုံးပြုပြီးတော့အပူချိန်တိုင်းပါတယ် Okay, so how to take a temperature? ကျွန်တော်တို့အပူချိန်ကိုဘယ်လိုတိုင်းရမလဲ First, we have to clean the thermometer. Make sure that either wash it in warm soapy water, wipe it with alcohol. အဲ့တော့ကျွန်တော်တို့ရေနဲ့ဆေးရပါတယ်ရေနွေးနွေးလေးနဲ့ဆေးရပါတယ်ဒါပေမဲ့အရက်ပြန်မပါရဘူးဒီချာတန့်စင်အောင်ဆေးပြီးတော့ခါချရမယ်ဘလုံးကအပူချိန်မရှိအောင် Then we have to make sure that the little line to read is below the body temperature. အဲ့တော့အမသားလေးဟာဒီကိုခန္ဓာရဲ့အပူချိန်အောက်မှာရှိဖို့အရေးကြီးပါတယ်အစိုးရခါတာတော့အကောင်းဆုံးပါပဲနော် To make that line go down, we give it a sharp shake. အဲ့တော့အဲ့ဒီ line လေးအောက်ကျအောင်ကျွန်တော်တို့တစ်ချိန်နှစ်ချိန်သုံးချိန်ခါချပါနော် Okay, make sure that you hold it well because it breaks if you drop it. အဲ့တော့ဒီချာကင်ထားပြီးမှခါချပါဆိုတော့ကြကွဲသွားနိုင်တယ်ကြပြီးတော့ကျိုးသွားနိုင်ပါတယ် Okay, so we need to make sure that the mercury is down about 96 degrees. အဲ့တော့ဒီဗဒါဟာ mercury ဟာဒီ96အောက်ရောက်အောင်ကျွန်တော်ခါချဖို့အရေးကြီးပါတယ် We can take the temperature, put the thermometer under the tongue of a person to get their temperature. အဲ့တော့အပူချိန်ကိုတိုင်းဖို့ရန်လူနာဖြစ်ဖြစ်ပုဂ္ဂိုလ်ဖြစ်ရဲ့ရှာအောက်မှာဒီအပူချိန်တိုင်းဒီရဲ့ thermometer ကိုထည့်ရပါတယ် You put it under the tongue and they need to close their mouth. ပြီးတော့ထည့်ထားပြီးတော့ပါးစပ်ကိုစိတ်ထားရပါတယ်ပိတ်ထားရပါတယ် You wait about 3 or 4 minutes. 3မိနစ်သို့မဟုတ်4မိနစ်အထိစောင့်ပါတဲ့ Okay. You can also take the temperature under the armpit. နောက်တစ်ခုကအပူချိန်ကိုဒီလက်ဂျိုင်းထဲမှာလည်းတိုင်းလို့ရပါတယ် There is less danger of a child biting the thermometer if the temperature is taken under the armpit. အဲ့တော့သူသဖြင့်ကလေးတွေကတော့ပါးစပ်ထဲထည့်ဒီ thermometer သူအပူချိန်တိုင်းကရိယာကိုကိုက်သွားနိုင်တဲ့ကြောင့်သူရဲ့ဒီဂျိုင်းထဲမှာထည့်တာအစိတ်ချဆုံးဖြစ်ပါတယ် You need to put the thermometer next to the skin, not on your shirt, but right on the skin and put the arm down. အဲ့တော့အင်ကြီးဝတ်ထားလို့မရပါဘူးအရေပြားနဲ့ထိပြီးတော့ဖိထားရပါတယ်ဂျိုင်းထဲမှာ
We need to wait 5 to 7 minutes before we read the temperature. အခုဂျိုင်းထဲမှာထည့်လို့ရှိရင်9မိနစ်သို့မဟုတ်9မိနစ်ထိစောင့်အောင်ပါတယ်ဖတ်ဖို့ရန်အတွက် Temperature readings taken under the armpit are about 1 degree lower than when they're taken in the mouth. အဲ့တော့သူပြင်ဒီဂျိုင်းမှာတိုင်းတာကပါးစပ်ထဲမှာတိုင်းတာတဲ့အပူချိန်1ဒီဂရီရော့တယ်ဆိုတာသိရပါတယ် When you break up into your groups and you take one another's temperature, I want you to take it under the armpit. အဲ့တော့ကျွန်တော်တိုင်းလို့ရှိရင်တော့ကျွန်တော်ဂျိုင်းအောက်မှာတိုင်းစီခြင်းပါ Not in the mouth. ပါးစပ်မှာမတိုင်းပါနဲ့နှုတ်ခမ်းမှာမတိုင်းပါနဲ့ Because we cannot be sure that we clean it properly in between people. ဘာကြောင့်လဲဆိုရင်လူတစ်ယောက်နဲ့တစ်ယောက်ကြားမှာကျွန်တော်တို့တန့်ရှင်းစင်ကြယ်အောင်ဆေးကြောနိုင်မဲ့အခြေအနေမရှိတဲ့ကြောင့်ဂျိုင်းမှာတိုင်းရတာတော့ခုနယောဂပိုးရှိလည်းမကူးဆက်ဘူးပေါ့နော် With small babies, the temperature is quite often taken in the anus. ကလေးလေးဆိုရင်ဒီစအိုကနေပြီးတိုင်းပါတယ် It must be very carefully done with putting some grease on the thermometer, and it's a thermometer with a round bulb on the end. အဲ့တော့ဒီသူပြင်းဒီချောတာနဲ့မဟုတ်တော့ဥစားပေါ့စီလေးတွေနဲ့ပေါ့နော် glycerin လို့ပါလို့အဲ့ထည့်ပြီးတော့မှဒီစအိုထဲမှာထည့်ရပါတယ်သေချာထည့်ရပါတယ် And then you very carefully place it inside the anus of the child. ကလေးရဲ့ဒီစအိုထဲကိုသေချာထည့်ရပါတယ်ဖြည်းဖြည်းလေးထည့်ရပါတယ် Okay, so we've taken the thermometer, then we read it carefully. အဲ့တော့အပူချိန်တိုင်းတဲ့ဒီ thermometer ကိုကျွန်တော်တို့သေချာထည့်ပြီးတော့ကျွန်တော်ဖတ်မယ်သေချာဖတ်မယ် And we write down the number. အဲ့တော့ရရှိတဲ့အပူချိန်ဒီဂရီနံပါတ်ကိုကျွန်တော်ရေးချမယ် And then we wash the thermometer to make it clean. အဲ့တော့ thermometer ကိုကျွန်တော်ဆေးကြောပြီးမှတန့်ရှင်းအောင်ကျွန်တော်လုပ်ရပါတယ် The normal temperature ဒီတမန်ပေါ့နော်အပူချိန်အားဆိုရင်တဲ့ of a healthy person is 98.6 degrees. ဒီနေ့တမန်ပုဂ္ဂိုလ်ကျန်းမာတဲ့လူတွေရဲ့အပူချိန်အား98.6 Fahrenheit ဖြစ်ပါတယ် So if the temperature is between 99 degrees and 104 degrees, that is a fever. အဲ့တော့99ကနေ104အထိအပူချိန်ဘယ်လောက်ရှိလဲဆိုတာဖော်ပြထားပါတယ်104အထိ If the temperature reads 104, that is a high fever. အပူချိန်က104ဒီဂရီရှိလို့ရှိရင်ဒါပြင်းထန်တဲ့အပူချိန်မြင့်မားတဲ့အပူချိန်ဖြစ်ပါတယ် It is important to bring that fever down as quickly as possible. ဒီနေ့အဲ့ဒီအပူချိန်ကိုအများဆုံးအောက်ကိုကျဖို့ဆောင်ရွက်ရမည်ဖြစ်ပါတယ် If the temperature goes to 107 or 108, the protein in the cell starts to break down and death follows. အဲ့ဒီကမှာအပူချိန်108 လို့ဆိုရင်ဒါဟာဒီအန်ဒီယိုရောက်လာပြီးနောက်ဆုံးဒီ cell တွေကပျက်စီးပြီးနောက်ဆုံးလူကသေဆုံးနိုင်ပါတယ် The next one is taking a pulse reading. နောက်တစ်ခုကသွေးခုန်နှုန်းကိုဖတ်ခြင်းဆိုတဲ့သွေးခုန်နှုန်းကိုကျွန်တော်ဖတ်တယ်တိုင်းပြီးတော့ဖတ်တာပေါ့နော် We take a person's pulse by using the fingers of our hand, not our thumb. အဲ့တော့ကျွန်တော်တို့ဒီသွေးခုန်နှုန်းကိုလက်မနဲ့မတိုင်းဘူးလက်သုံးချောင်းနဲ့တိုင်းရပါတယ် You put your fingers on the other person's wrist. အဲ့ဒီလက်သုံးချောင်းကိုလူရဲ့လက်အစစ်မှာထည့်ထားမယ်၊ကင်ထားမယ် If you can't find a pulse on the wrist, you can feel one beside the voice box. အဲ့တော့လက်အစစ်မှာဒီဖမ်းလို့မရဘူးဆိုရင်ဒီအတန်အိုးဘေးနားမှာဒီလယ်ဘေးမှာစမ်းလို့ရပါတယ် And if you can't find a pulse in any of the pulse points, you can put your ear to their heart and hear, is their heart beating? အဲ့တော့ကျွန်တော်တို့ကင်လို့မရတော့ဘူးဆိုရင်နားနဲ့ဒီနှလုံးခုန်နှုန်းကိုနားထောင်ရပါတယ် When we're taking the pulse, we're finding out what the heartbeat is. အဲ့တော့သူပြင်းသွေးခုန်နှုန်းကိုတိုင်းတယ်ဆိုတာကနှလုံးကဘယ်လိုတုန်တယ်ဆိုတာသိဖို့ဖြစ်ပါတယ် Mainly, the pulse is taken at the wrist or at the carotid artery in the neck. အဲ့တော့ဒီလက်အစစ်မှာသုံးဖို့လယ်ဘေးမှာကျွန်တော်တို့တိုင်းလို့ရပါတယ် But there are several other places that the pulse can be taken. အဲ့တော့ဒီမှာပုံထဲမှာပြထားတဲ့အဲ့ဒီနေရာတွေမှာကျွန်တော်တို့ရဲ့သွေးခုန်နှုန်းကိုတိုင်းလို့ရ You can find a pulse at the temple. ဒီသူပြင်းဒီနှထင်မှာတိုင်းလို့ရပါတယ် At the elbow, လက်ဒီလက်အစစ်ထဲမှာပေါ့လက်ခလက်အစစ်မှာတိုင်းလို့ရတယ် behind the knee,
အဲ့တော့ဒီခြေစစ်ရဲ့အနောက်ကနေတိုင်းလို့ရတယ် at the ankle. အဲ့တော့ခြေစစ်မှာလည်းတိုင်းလို့ရတယ် If the body is so traumatized by an accident, you can find a pulse point anywhere on the body. အဲ့တော့ကျွန်တော်တို့ဒီမတော်စာထိခိုက်မှုကြောင့်ကျွန်တော်တို့တိုင်းလို့မရဘူးဆိုရင်ကျန်တဲ့ရတဲ့နေရာတွေမှာတိုင်းလို့ရပါတယ် Yeah. You need to pay attention to the strength of the pulse beat. အဲ့ကသွေးခုန်နှုံးရဲ့ဒီဘယ်လောက်အားရှိတယ်လဲဆိုတာလည်းသတိထားဖို့လိုပါတယ် The rate of it, how fast it is going. အဲ့တော့သွေးခုန်နှုံးကဘယ်လောက်မြန်တယ်လဲဘယ်လောက်နေတယ်လဲဆိုတာတိုင်းရပါတယ် Is it a regular pulse beat? Does it go regular beat or does it go? အဲ့တော့ပုံမှန်လားသို့မဟုတ်ပုံမှန်ပဲနဲ့သွေးရခုန်နေသလားဆိုတာကျွန်တော်တို့စမ်းသပ်ဖို့အရေးကြီးပါတယ် It is telling us what the heart is doing. Is the heart beating healthy? အဲ့တော့ဒါကဒီသွေးခုန်နှုံးကိုတိုင်းခြင်းအပြင်နှလုံးဟာပုံမှန်လုံနေသလားကျန်းမာတဲ့နှလုံးလားနော်နှလုံးရဲ့ဒီအားဟာပုံမှန်ဖြစ်သလားဒါကိုသိဖို့ဖြစ်ပါတယ် If you have a watch, count the number of pulses per minute. အဲ့တော့တစ်မိနစ်မှာဘယ်နှချိန်ဒီတုံလို့တယ်လဲဘယ်နှချိန်သွေးခုန်နှုံးရှိတယ်လဲဆိုတာတိုင်းဖို့လိုပါတယ် Okay, so you can see in the third column the pulse rate. အဲ့တော့တတိယဇယားမှာသွေးခုန်နှုံးကိုဖော်ပြထားပါတယ် An adult's pulse rate should be between 60 and 80 beats per minute. အဲ့တော့လူကြီးတယောက်ကဒီ80နဲ့60ကြားမှာဒီသွေးခုန်နှုံးတနည်းအားဖြင့်နှလုံးခုန်နှုံးဖြစ်ရမယ် Young children, it should be 80 beats to 100 beats. 80 to 100 Yes. ကလေးတွေကြတော့80နဲ့100အထိနှလုံးကခုန်နေတယ်နှလုံးတုံတာနှလုံးခုန်နှုံးကိုသိရမယ် For babies, the beats are 100 to 140 beats per minute. အဲ့တော့ဟိုဘုန်းကြီးကကလေးဆိုရင်100နဲ့140အထိနော်ခုန်တာကိုတွေ့ရတယ် The baby's heart is very small and it has to work very fast. ကလေးရဲ့နှလုံးကသေးတဲ့ကြောင့်အမြန်ဆုံးလှုပ်ရပါတယ်မြန်လှုပ်ရပါတယ် Okay, now these readings are taken when the person is resting. အဲ့လိုတိုင်းတဲ့အခါမှာပုဂ္ဂိုလ်ကနားနေတဲ့အချိန်မှာတိုင်းရပါတယ် The pulse gets much faster with exercise or if a person is nervous or frightened. ယနေ့ပုဂ္ဂိုလ်တူကလေ့ကျင့်ခန်းလုပ်တဲ့အချိန်မှာသို့မဟုတ်သူစိတ်လှုပ်ရှားတဲ့အချိန်မှာသွေးခုန်နှုံးကများတာကိုတွေ့ရတယ် If the person has a fever, ပုဂ္ဂိုလ်တူတယောက်ကအဖျားရှိတယ်ဆိုရင် the pulse rate gets about 18 to 20 beats faster for every degree of fever. အဲ့တော့အပူချိန်1ဒီဂရီတိုင်းမှာသွေးခုန်နှုံးက going up Yes. or Every 20 beats about 18 to 20 beats faster for every degree hotter. Yes. အဲ့တော့အပူချိန်1ဒီဂရီတိုးတိုင်းခုန်နှုံးက18ကနေ20အထိပို့ပြီးတော့နှလုံးကပိုခုန်တာကိုတွေ့ရတယ် When a person is very ill, take the pulse often and write it down along with the temperature and their breathing rate. ယနေ့လူကအဖျားရှိတဲ့အခါမှာမကြာခဏဒီအပူချိန်ကိုတိုင်းပါပြီးတော့သွေးခုန်နှုံးကိုတိုင်းပါတိုင်းတဲ့အခါတိုင်းမှာရေးမှတ်ထားပါတဲ့ As you read these numbers, they will tell you about how healthy this person is. အဲ့တော့အဲ့လိုမျိုးတိုင်းတဲ့နှုံးပေါ်မူတည်ပြီးတော့ဒီပုဂ္ဂိုလ်ကဘယ်လိုအခြေအနေရှိလဲဆိုတာပြောလို့ရပါတယ် We need to pay special attention to the way that a sick person breathes. ယနေ့ဖျားနာတဲ့လူတယောက်ဘယ်လိုအသက်ရှူတယ်လဲဆိုတာကျွန်တော်အမြဲတမ်းသတိပြုရမည်ဖြစ်ပါတယ် Are they breathing deeply? အဲ့တော့ပြင်းပြင်းထန်ထန်အသက်ရှူနေသလား Are they breathing shallow? သူတို့ကရှူလိုက်မရှူလိုက်ပုံမှန်သလား How often are the breaths being taken? အဲ့တော့ခုနဒီအသက်ရှူနှုံးကိုကျွန်တော်တို့ဘယ်လိုတိုင်းမလဲဘယ်လိုအခြေအနေမှာတိုင်းမလဲ And what is the difficulty of the breathing? အဲ့တော့အထူးသဖြင့်အသက်ရှူတဲ့အခါဘယ်လိုခက်ခဲတယ်လဲ You have to notice. အဲ့ဒါကိုကျွန်တော်အများသတိပြုရမယ် You have to notice if both sides of the chest move equally when she breathes in.
အဲ့တော့အသက်ရှူတဲ့အခါမှာဒီရင်ပတ်နှစ်ခုလုံးကပုံမှန်ပဲရှူနေသလားပုံမှန်လှုပ်ရှားနေသလားပုံမှန်ပဲလှုပ်ရှားနေသလားဒါကြည့်ရ Count the number of breaths per minute when a person is at rest. အဲ့တော့အဲ့ဒီပုဂ္ဂိုလ်ကအဲ့ပြီးအနားယူတဲ့အချိန်မှာ1မိနစ်မှာဘယ်လောက်ရှူသွင်းရှူထုတ်တယ်လဲဆိုတာကျွန်တော်မှတ်ထားရမှာဖြစ်ပါတယ် Okay, so there should be between 12 and 20 breaths per minute for a normal adult or older children. ယနေ့လူကြီးပေါ့နော်လူကြီးတော့မဟုတ်ဒီကလေးတွေမှာဆိုရင်7နှစ်ကနေပြီးတော့20နော်အသက်1မိနစ်မှာအဲ့လိုရှူသွင်းရှူနှုံးနဲ့ဖြစ်ရမှာ Up to 30 breaths a minute is normal for small children. ကလေးကတော့30အထိကတန်မှန်ပါပဲတဲ့ And for babies, up to 40 breaths a minute is quite normal. အရင်မွေးကင်းစကလေးဆိုရင်40အထိကပုံမှန်ပါပဲတဲ့1မိနစ်ကို Okay. Okay. Older adults and people who suffer from TB or asthma have slightly higher respiration rates. အဲ့တော့အထူးဖြင့် TB ဝေဒနာရှိတဲ့လူတွေရင်ကျက်တဲ့ asthma ရှိတဲ့လူတွေကဒီသူတို့ရဲ့အသက်ရှူတာနည်းနည်းပိုပြီးတော့များတယ်ဟိုနှုံးကပါ1မိနစ်ဆို If a person has low respiration rates, it is a danger and you need to start helping them to breathe. လူကအသက်ရှူတာနေသွားပြီဆိုရင်တော့အန္တရာယ်ရှိတယ်ဆက်ပြီးတော့ကူညီဖို့เนาะအသက်ပုံမှန်ရှူဖို့အားပေးရတယ် Expired air respiration အဲ့တော့လေအပူပေါ့နော် expire ဆိုတဲ့မှုတ်သွင်းပေးရတယ်လေကိုမှုတ်ပေးရတယ် is when you help the person breathe. လူတယောက်ကိုသူအသက်ရှူဖို့ရန်ကူညီပေးတာပေါ့ You hold the person's nose and with your mouth you cover their mouth. အဲ့တော့နှာခေါင်းကိုပိတ်ပြီးတော့ကျွန်တော်တို့ပါးစပ်နဲ့သူ့ပါးစပ်တိတ်ပြီးတော့ and you take a deep breath ကျွန်တော်ကသက်အောင်ပြီးတဲ့အခါမှာသူ့နှာခေါင်းပိတ်ပြီးတော့မှုတ်သွင်းရတယ် mouth to mouth ပေါ့နော် Okay, you breathe out a little bit of oxygen which may be just enough to help them keep breathing. ကျွန်တော်တို့ကဒီလိုမှုတ်သွင်းပေးခြင်းအပြင်အောက်ဆီဂျင်သူ့ရဲ့ဒီအဆုတ်မှာပိုရပြီးတော့ပိုပြီးတော့ရှူလာနိုင်အောင်ကူညီမစာခြင်းဖြစ်ပါတယ် If you find somebody in this state, you need to get help as quickly as you can. အဲ့တော့ကျွန်တော်တို့အဲ့လိုမကူညီနိုင်ဘူးဆိုရင်ဒီအကူအမရဖို့ရကျွန်တော်တို့ကအမြန်ဆုံးရှာဖွေရမည်ဖြစ်ပါတယ် Now, if somebody has had an accident and you come to help, အဲ့တော့လူတူတယောက်ကမတော်တဆထိခိုက်တဲ့အခါမှာကျွန်တော်မကူညီနိုင်တော့ဘူးဆိုရင် there's no good looking for a pulse beat if they have a cut and the blood is pumping out. အဲ့တော့သူကဒီထိခိုက်ဒဏ်ရာပြီးတော့သွေးတွေကလည်းပန်းထွက်နေတယ်ဆိုရင်ကျွန်တော်တို့သွေးခုန်နှုန်းကိုရှာလို့မရတော့ဘူးဆိုရင် If that blood is pumping out, it says the heart is pumping. အဲ့လိုသွေးကပန်းထွက်တဲ့အခါမှာနှလုံးကလည်းပို့တော့အလုပ်လုပ်တာကိုတွေ့ရတယ်ခုန်နေတာကိုတွေ့ရတယ် You need to stop that blood. အဲ့ဒီထွက်နေရိုစီးနေတဲ့သွေးပန်းထွက်နေတဲ့သွေးကိုကျွန်တော်ပိတ်ထားရမည်ဖြစ်ပါတယ် A person can bleed to death very quickly. အဲ့လိုမျိုးသွေးပန်းထွက်တယ်ဆိုရင်လင်းလင်းမြန်မြန်အဲ့ပုဂ္ဂိုလ်ကသေဆုံးနိုင်ပါတယ် Okay, so if you see somebody in an accident and they've got blood pumping, stop the blood. That's the first thing to do. ယနေ့လူတယောက်မတော်တဆထိခိုက်တဲ့အခါမှာသွေးကပန်းထွက်နေဆိုအဲ့ပန်းထွက်နေတဲ့သွေးကိုအမြန်ဆုံးပိတ်ပါ Okay. ရအောင်လုပ်ပေးပါနော် We aim to help people without doing any more damage to them. တော့ကျွန်တော်တို့ကတော့လူတွေပျက်စီးရင်မှုမရှိအောင်ကျွန်တော်အများဆုံးကူညီပါတယ် Okay. Now sometimes we don't have any instruments to help us take the vital signs. နော် Sometimes we don't have any instruments to help us take the vital signs. ဘယ်တော့ဆိုင်ဒီခါလေးကျွန်တော်တို့ဒီအထူးဖြင့်ဒီလက္ခဏာပေါ့အထူးဖြင့်အသက်အန္တရာယ်ကိုဖြစ်စေတဲ့လက္ခဏာကိုတိုင်းတာဖို့ရန်ကရိယာမရှိဘူးဆိုပါစို့ If you have a thermometer, take their temperature. ရောသမီတာရှိရင်တော့အပူချိန်ကိုတိုင်းလိုက်ပါ If you don't have a thermometer, use the back of your wrist. အဲ့တော့ကျွန်တော်ရဲ့ဒီလက်ရဲ့နောက်ကို Back of your wrist. ကျွန်တော်ရဲ့ဒီအစစ်ရဲ့နောက်ကိုသုံးပြပါ You put it on the other person's head, on your own head. အဲ့တော့အဲ့ပုဂ္ဂိုလ်ရဲ့ခေါင်းမှာကိုယ့်ရဲ့ခေါင်းမှာတစ်ဖက်ကို And then you compare. Is this person hotter than me or not as hot? အဲ့တော့အဲ့ဒီပုဂ္ဂိုလ်ကငါ့ထက်အပူချိန်တိုးသလားငါ့လောက်ပဲရှိသလားဆိုတာကျွန်တော်နော်ဒီခန့်မှန်းခြင်းနဲ့ပြီးတယ် Is he a little bit warmer or is he a lot warmer than me? အ
အဲ့တော့ကိုယ်ထက်အနေနဲ့ပူတယ်ဆိုရင်ဒါအပူချိန်ရှိပြီဆိုတော့သိရ Okay. To take the pulse, you find the pulse, အဲ့တော့သွေးခုန်တော့ပေါ့နော် you find the pulse beat, and then you use your hand. You count the pulse. အဲ့တော့သွေးခုန်တော့ကိုကျွန်တော်တို့ကနော်ခုနခောက်ဟိုစားမြည်တွက်ပေါ့နော်လက်နဲ့1မိနစ်ပဲနဲ့အဲ့တော့မြန်နေသလားနော်အဲ့မှာ Something's wrong. အဲ့လိုမြန်ဖြစ်နေဆိုတော့တစ်ခုဖြစ်နေပြီနော် Okay, the same with the breathing. You watch when he's breathing အဲ့ and you တော့အသက် count. ရှူတာလဲကျွန်တော်ကြည့်တဲ့အခါမှာကျွန်တော်တို့နော်အချိန်လေးနဲ့ဒီရင်ပတ်မှာဘယ်လိုခုန်နေသလဲ To find out if their blood pressure is low. သူတို့ရဲ့သွေးခုန်တော့ကတော့လက်မနေသူတို့ကြည့်တယ်သွေးခုန်တော့ကဘယ်လိုသွေးတိုးနှုံးပေါ့နော် Press on the fingers and see how quickly the capillaries fill up again. အဲ့တော့အဲ့ခါမှာသွေးကြောတွေဘယ်လိုဖြစ်တယ်ဖိလိုက်တဲ့ခါမှာတွေ့ရလေ If it is slow for the color to come back in the fingernail, their blood pressure might be low. အဲ့တော့ခုနဒီသူပြင်းဒီလွတ်လိုက်တဲ့အခါမှာခုနဒီအခြေအနေပေါ်ကြည့်ရပြီးတော့သူ့ရဲ့သွေးခုန်တော့ကကျနေတယ်တိုးနေတယ်ဆိုပြောလို့ရတယ် Okay. The color when you pick and then pick it out. Yes, you just press it, ဟမ် then let it go and see how quickly the color comes back into the fingernail. တော့ဒီသွေးကအယောင်ကချက်ချင်းပြန်လာလားမပြန်လာတဲ့ပုံမူတည်ပြီးတော့ဒီခုနသွေးရဲ့တိုးနှုံးကိုသိရပါတယ် To find out if a person has anemia, you look Yeah. on the mucous membrane in the eye, in the mouth, and in the fingernails. အဲ့တော့သွေးအားနေတာပေါ့အနီမီယာဖြစ်မဖြစ်ဆိုတာမျက်လုံးကနေကြည့်လို့ရတယ်ပါးစပ်မှာကြည့်လို့ရတယ်ပြီးတော့လက်ထဲမှာကြည့်လို့ရတယ်အဲ့ပုံမှာမကြည့်တော့ဖြူပတ်ဖြူရောဖြစ်သလားအဲ့ဒါကိုကြည့်ပြီးတော့ပြောလို့ရတယ်သွေးအားနေတာပေါ့သွေးအနီမီယာဖြစ်တယ် If they are very pale, they probably have anemia and need some help. အဲ့တော့ခုနပြောလို့ပဲဒီဖြော့လေးဖြစ်နေတယ်ဆိုရင်ဒါသူတို့ကသွေးအားနေနေပြီအကူအညီလိုအပ်တယ်ဆိုတာသိရတယ် Okay, if you don't have instruments, they are not accurate measurements, but they give you an understanding of the person's health. တကယ်တော့ကျွန်တော်တို့ကဒီကရိယာအကူအညီအထောက်အမမရှိ냐တော့လေဖြမ်းမြခြင်းအဖြစ်အခြေအနေကိုရောသိဖို့ရန်ဖြစ်ပါတယ်လူနာရဲ့အခြေအနေပေါ့နော် Okay, so fever is a sign of many different sicknesses. အဲ့တော့အပူချိန်ရဲ့အပူချိန်ဟာဆိုရင်တဲ့ဖြားနာမှုအမျိုးမျိုးကိုပေါ်ပြတဲ့လက္ခဏာဖြစ်ပါတယ် When a person has a fever, paracetamol can be taken to lower the fever. အဲ့တော့လူတစ်ယောက်ကဒီဖြားတယ်ဆိုရင်အဲ့ဒီအဖျားကိုကြောက်အောင်လုပ်ရမည်ဖြစ်ပါတယ် Be careful not to give too much. အဲ့တော့ Be careful not to give too much paracetamol. ဒီ paracetamol ပေးလို့ရတယ်ဒါပေမဲ့ paracetamol ကိုသတိပြုပါတဲ့မြင်မြင်မပေးပါနဲ့နော်အဖျားရှိတဲ့ခါမှာ We can go to the shop and buy it very easily, ဆိုင်မှာကျွန်တော်တို့လွယ်လွယ်လေးဝယ်လို့ရပါတယ် paracetamol က but it can still be very dangerous to our bodies. ဒါပေမဲ့အဲ့ဒီ paracetamol ကကျွန်တော်ကိုယ်ခန္ဓာရဲ့အထူးပဲအန္တရာယ်ဖြစ်စေတာကိုလည်းသိဖို့လိုပါတယ် With a fever, you need to drink lots of water or juices or other liquids. ယနေ့အဖျားရှိတဲ့အခါမှာရေမြများတောက်ရမယ်အရေမြများတောက်ရမယ်ဖြော်ရည်မြများတောက်ရမယ် For babies or small children, have cool boiled water. ကလေးငယ်များကတော့ဒီရေချက်အေးပေါ့ရေကိုပြိုပြီးတော့အေးခံပြီးတော့အဲ့ရေချက်အေးကိုတိုက်ရပါတယ် If a child or a baby won't drink the water, put it on a teaspoon and just give little teaspoons at a time. ကလေးလေးကရေမတောက်ချင်ဘူးဆိုရင်ဒီ teaspoon လေးနဲ့သူတို့ပါးစပ်အထဲကိုနည်းနည်းထည့်ပေးရပါတယ် Make sure that they pass urine regularly. အဲ့တော့အထူးဖြင့်စီးမမှန်သွားမသွားဆိုတာစောင့်ကြည့်ပါတဲ့ If a child does not pass much urine, or it is very dark, give lots more water. အဲ့တော့ကလေးကခုနပြောလေစီးမသွားဘူးစီးသွားတဲ့ခါမှာလည်းအညူရောင်တွေသွားတယ်ဆိုရင်ရေမြများကိုပေးရမယ် And find the cause of the fever and treat it. အဲ့တော့အဖျားဘာကြောင့်ဖျားလဲအကြောင်းရင်းကိုရှာပြီးတော့ကုသမှုကိုအလင်းမြန်စပြီးတော့ကုသပါ If a child has a fever, never wrap them in a blanket. ဒီကလေးကအဖျားရှိလို့ရှိရင်ဒီစောင်းနဲ့မချုံထားပါနဲ့တဲ့ This can be dangerous because it keeps the heat in on their body. အဲ့တော့စောင်းနဲ့ချုံတဲ့ကြောင့်အဲ့ဒီအပူချိန်ကကလေးရဲ့ကိုယ်ခန္ဓာထဲမှာဆက်ပြီးတော့
နော်တူထားသလိုဖြစ်ပြီးတော့ပို့ပြီးတော့ပူလာပါတယ် When the fever is very high, it must be lowered at once. အဲ့တော့အပူချိန်အသိမ့်မြင့်နေဆိုချက်ချင်းကြောက်အောင်လုပ်ရမယ်ဖြစ်ပါတယ် Okay, put the person in a cool place. အဲ့ဒီပုဂ္ဂိုလ်ကိုကျွန်တော်အေးတဲ့နေရာမှာထားရမယ် It's good to be near a door or a window where there's a bit of a breeze. အဲ့တော့တကားနားမှာသုံးဖို့လေဝင်လေပေါက်ကောင်းတဲ့နေရာမှာလေတိုက်တဲ့နေရာလေးမှာထားပေးပါ Take off most of the clothing. ဖြစ်နိုင်ရင်အဝတ်တွေအားလုံးကိုဖယ်ပြီးပါ Fan him. အဲ့တော့အဲ့လူကိုရက်တောင်နဲ့ခတ်ပေးပါတဲ့ Get cool water, not cold water, just cool water and put on the body. ရေခဲရေတော့မဟုတ်ဘူးအေးတဲ့ရေနဲ့သူ့ကိုတုပ်ပေးလို့ရတယ် Or get cloths wrung out in cool water and lay them on the person's အဲ့တော့အဝတ် body. လေးနဲ့အေးတဲ့ရေနဲ့ဒါတဲ့ဆုပ်ပြီးတော့ညစ်ပြီးတော့အဲ့လူနာပေါ်မှာတင်ပါတဲ့ On the chest and on the forehead. အဲ့တော့ရင်ဘတ်မှာသုံးဖို့ဥကောင်းမှာကျွန်တော်ဒီထိတ်မှာကျွန်တော်ထည့်ပေးရပါတယ် Fan the damp cloths, that helps cool them down. အဲ့ဒီခါမှာဒီရက်တောင်တွေခတ်ပေးပါတဲ့ And you need to keep doing this until the temperature is down to about 102. အဲ့တော့ဘယ်လောက်အထိပူရင်ကြောက်အောင်လုပ်မျိုး100နှစ်ကြတဲ့အထိပေါ့104ဆိုရင်100နှစ်ကြတဲ့အထိကျွန်တော်တို့အဲ့လိုလုပ်ပေးရမယ် Okay, where are we? Give them plenty of cool water to drink. အဲ့ကမှရေအေးပေါ့နော်ဒါပေမဲ့ရေခဲရေတော့မဟုတ်ရေအေးကိုတိုက်ပါတဲ့ Paracetamol helps bring the temperature down. နော်ဟုတ်တယ် Paracetamol helps bring the temperature down. ပါရာစီတမောကအပူချိန်ကိုအောက်ကိုကျစေပါတယ် If a person with a fever cannot swallow tablets, grind them up and mix them to a powder with some water and put them. အဲ့တော့အဲ့ပုဂ္ဂိုလ်ကခုနပြောတဲ့ပါရာစီတမောအတောင့်ကိုဒီခဲကိုမတောင့်နိုင်ဘူးဆိုအကျိတ်ပြီးတော့အရေဖြော်ပြီးတိုက်ပါတဲ့ This can be used as an enema if the person is unconscious. ပုဂ္ဂိုလ်ကခုနမေ့နေတယ်ဆိုရင်ဒီဝန်းချူပေးလို့ရပါတယ် If the fever does not go down soon, seek medical help. အဖျားမကြတော့ဘူးဆိုရင်တဲ့အကူအညီတောင်းပါဆေးဘက်ဆိုင်ရာအကူအညီကိုတောင်းယူပါတဲ့ Okay. So a fever is a sign that there's something very wrong in the body. ပူချိန်ဟာတဲ့လူကိုယ်ခန္ဓာမှာမာယွင်းနေတယ်တခုခုဖြစ်နေဆိုတဲ့လက္ခဏာဖြစ်ပါတယ် Bring the fever down and find out what is causing it. အပူချိန်ကိုကြောင်းယူပါပြီးတဲ့ခါမှာဘာကြောင့်ဒီလိုဖျားတယ်လဲဆိုတဲ့ဖျားနာရတဲ့အကြောင်းရင်းကိုရှာဖွေပါ Now I'm going to speak about blood pressure. သွေးတိုးနှုန်းကိုကျွန်တော်ဆက်ပြီးပြောမယ်တဲ့ Okay, so we have a blood pressure cuff, အဲ့တော့ which သွေး looks တိုင်း like တဲ့ကိရိယာ this. ဖြစ်တယ် blood pressure cup Okay. And we have a stethoscope, which ဒီ goes မှာ stethoscope ဆိုတဲ့ဒီခုနနားထောင်တဲ့ကိရိယာပေါ့နော် stethoscope ဆိုတာ Okay. Now, to measure blood pressure, we need to make sure that the person is relaxed, and we need to explain what we're doing so that the person is not surprised or frightened. အဲ့တော့သွေးတိုးနှုန်းကိုတိုင်းတဲ့အခါမှာလူနာကဒီခုနစိတ်လျှော့ထားရပါတယ်ပြီးတော့နောက်ဒီအံ့ဩဖို့မဖြစ်အောင်ကျွန်တော်အကျိုးအကြောင်းကိုပြောပြရတယ် You need to fasten the pressure cuff around the person's bare upper arm. အဲ့တော့သူရဲ့လက်မောင်းရဲ့အပေါ်ပိုင်းလေးမှာသူကအဲဒီကိရိယာလေးကိုသူကပတ်ထားပါတယ်လက်မောင်းပတ်ထားပါတယ်အဝတ်မရှိပါဘူး You need to close the valve on the rubber valve. ဒီတဲ့ခါမှာ Place the stethoscope in the elbow. အဲဒီခါမှာဒီလက်မောင်းအစစ်မှာကြီးတဲ့အဲ့မှာ stethoscope ကိုကတ်ထားပါတယ် And then pump it up အဲ့ခါမှာဒီ pump လုပ်ကိရိယာနဲ့ဖိ till the number comes up to 200. အဲ့တော့200ရောက်တဲ့အထိနော် pump လုပ်ပေးပါတဲ့ Once it's come to 200, you slowly start to let the air out of the bulb of the cuff. 200ရောက်တဲ့အခါမှာလေလေးကိုတစ်ဖြည်းဖြည်းလျှော့ပါတဲ့
Okay. And you listen carefully for the pulse as the air slowly goes out of the cup. အဲ့ကမှဒီလေးထွက်တာနဲ့အဲ့မှာဒီသွေးတိုးနှုံးကိုကျွန်တော်တို့ကြားရပါတယ် As the needle on the gauge slowly drops, you will take 2 readings. အဲ့ကမှကျွန်တော်တို့ဒီအမှတ်နံပါတ်ကိုဖတ်ဖို့လိုပါတယ် The top number is when you listen for the first soft thumping of the pulse. ပထမကူကဒီသွေးခုန်နှုံးစပြီးတော့ရက်တဲ့အချိန်ကိုဖတ်ပဲ This top pressure reading is usually about 110 to 120. အဲ့ဒီအပေါ်သွေးခုန်နှုံးကတော့110နဲ့120ဖြစ်ပါတယ် Okay. You continue to slowly release the pressure while listening carefully until the pulse begins to fade or disappear. အဲ့ကမှခုန်တာတဖြည်းဖြည်းနောက်ဆိုပျောက်တဲ့အထိပျောက်တဲ့နေရာကိုမှတ်လိုက်ပါတဲ့ This is normally around 60 to 80. အဲ့ဒီပုံမှန်ကတော့60ကနေ80အထိဖြစ်ပါတယ် Okay, and then you write it down. အဲ့ကမှရေးချပါတဲ့သွေးတိုးနှုံးကို You write both the top and the bottom number readings. အဲ့ဒီထိပ်ပိုင်းနဲ့အောက်ပိုင်းနှစ်ခုကိုရေးချပါ We write it like this, 120 over 80. 120 80ဆိုပြီးတော့ရေးချပါ 120 is the top reading and 80 is the bottom reading. အဲ့တော့120ကအပေါ်သွေးဖြစ်တယ်80ကအောက်သွေးဖြစ်ပါတယ် There are quite often differences in the numbers. အဲ့တော့ဒီအမှတ်သားကတူနဲ့တူမတူခြားနာတာကိုတွေ့ရပါတယ် All those are quite normal numbers. ဒီမှာတော့ပုံမှန်လောက်ဖြစ်ပါတယ် The bottom number tells us more about a person's health. the lower one The lower number tells us more about the person's health. အဲ့တော့အောက်သွေးဟာဆိုရင်လူနာရဲ့ဒီကျန်းမာရေးအခြေအနေကိုဖော်ပြပါတယ် If the person's blood pressure is say 140 over 85, it's not much concern. အဲ့တော့140 85ဆိုရင်ဒါနည်းနည်းလေးများပြီပေါ့နော် But if the ပုံမှန်လောက်ပေါ့သူတို့သတ်မှတ်ထားပါတယ် But if the blood pressure was 135 over 110, this is seriously high blood pressure. They need to lose weight or to get treatment. 135 110ဆိုရင်ကိုလေးရင်လျှော့ရမယ်သို့မဟုတ်ဟိုခုနကုသမှုစိတ်ကုသမှုပြုလုပ်ရမည်ဖြစ်ပါတယ် A bottom number that is over 100 usually means that they require attention. အဲ့တော့110ဆိုရင်တော့ဟိုအထူးဂရုစိုက်ရမယ့်အခြေအနေဖြစ်ပါတယ် Okay. Blood pressure that is on the low side, အဲ့တော့ဖြစ်ဖြစ်ဒီသွေးတိုးနှုံးရဲ့အောက်ကိုရောက်တဲ့အခါမှာ say 90 over 60, အဲ့တော့90 60ဆိုရင် 110 over 70, 110 90ဆိုရင် this usually means that a person will live long and is unlikely to suffer from heart trouble or stroke. အဲ့တော့အဲ့ဒီပုဂ္ဂိုလ်ဟာဆိုရင်အသက်ရှည်မယ်ဒီသူဖြင့်ဒီသွေးဒီနှလုံးမှာပြဿနာတို့နောက်ပြီးတော့လေဖြတ်တာတို့မဖြစ်ဘူးပေါ့ကျန်းမာတယ်ဆိုတာတွေ့ရပါတယ် A sudden drop in blood pressure is a danger sign. အဲ့တော့ရုတ်တရက်သွေးတိုးနှုံးအောက်ရောက်ရင်လည်းအန္တရာယ်ဖြစ်ပါတယ် Especially if it falls down to 60 over 40. အဲ့တော့60 40ဆိုရင်ဒါအန္တရာယ်ရောက်နေပါပြီ A sudden drop in blood pressure of persons who are losing blood is a danger sign. မြားဖြင့်သွေးသွန်တာတို့သွေးထွက်တာတို့အဲ့လိုမျိုးအတွင်းအပြင်ဖြစ်တဲ့လူတွေပေါ့ဆိုရင်အန္တရာယ်အခြေအနေမှာဖြစ်ပါတယ် Now, blood pressure instruments are not used in general use very often. သွေးတိုးနှုံးကိုတဲ့တာမန်မှာတော့သိပြီးတော့အသုံးမပြုပါဘူးတဲ့ But it's very good for you to know how to use one. အဲ့တော့ကျွန်တော်တို့ဘယ်လိုအသုံးပြုရမလဲဆိုတော့သိဖို့အရေးကြီးပါတယ်